အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။ဒီနေ့ပြောပြပြီးမှာကတော့ Matthew စင်ဆိုတဲ့ပုံရင်လေးပဲဖြစ်ပါရဲ့ရှင်။ဟိုးရှိရှိတုန်းကရွာတရွာမှာအလွန်လှပပြီးတော့စိတ်သဘောထားပြီးွားတဲ့မင်္ဂလေးတယောက်ရှိတယ်။အဲ့ဒီမင်္ဂလေးနာမည်က Matthew စင်နဲ့ Matthew စင်ဟာကျင်နာသနာတက်ပြီးကိုချင်းစာတရားရှိတဲ့သူဖြစ်လို့တရားလုံးကလူတွေကကြည်ခင်နှစ်သက်ကြတဲ့အပြင်တရဝါလေးတွေကပါမက်ဖြူစင်ကိုစစ်မြန်လို့ကြားတယ်။မက်ဖြူစင်အကြောင်းကိုတီးတဲ့ရွာသားတွေကသူတို့သားသမီးတွေကိုဆုံးမရင်တော့မက်ဖြူစင်လေးနဲ့နှိုင်းရှင်ပြီးမှဆုံးမလေးရှိကြတယ်။မက်ဖြူစင်လေးဟာတိတ်လာတိတ်သဘောကောင်းပေမဲ့စိတ်ရဲရှာတယ်ကွယ်။မက်ဖြူစင်လေးမှာအမေမုတ်ဆိုးမကြီးရှိပြီးတော့တတ်နိုင်တည်းရေးကူညီရှာတယ်။ကြာလာတော့သူ့အမေကလည်းသူ့သမီးလေးပင်မနာကိုမကြည်ရလို့အာကိုအားထားပြုရအောင်တဖက်ရွာကမုတ်ဆိုးတယောက်နဲ့လက်ထလိုက်တယ်။အဲဒီနေကစပြီးမက်ဖြူစင်လေးဟာမပျော်ရွှင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့သူ့ချစ်မြတ်နိုးတဲ့တရဝါလေးတွေကိုတက်ဖြတ်မဆိုးရည်နေလို့ပုံ။ဒီနေ့မှာတော့မက်ဖြူစင်လေးဟာတောရဲမှာတယောက်တည်းဟင်းလေးဟင်းရွက်တွေခိုးရင်တခုတော့ချောင်းမီကိုယောက်လာတယ်။အဲဒီမှာသူ့ရဲ့ပထွေးမုတ်ဆိုးထောင်ထားတဲ့ကြော်ကွင်းမှာမိနေတဲ့တမင်တကောင်ကိုတွေ့လိုက်ရတယ်။တမင်လေးကလည်းမဖြူစင်လေးကိုတွေးတော့မဖြူစင်လေးအကျွန်ုပ်ကိုလွတ်အောင်လုပ်ပေးပါလို့အကူအညီတောင်းရှာတာပေါ့ဒါနဲ့မဖြူစင်လေးလည်းတနာပြီးပထွေးမုံဆိုးမတီအောင်လှုပ်ပေးလိုက်တယ်တမင်လေးဟာမဖြူစင်လေးကိုကျေးဇူးတင်စကားပြောပြီးတောရဲကိုထွက်ပြေးသွားတယ်ဒါပေမဲ့မဖြူစင်လေးလှုပ်ပေးလိုက်တာကိုပထွေးမုံဆိုးကြီးကတီသွားပြီးဒေါသထွက်စွာနဲ့မဖြူစင်လေးကိုရိုက်တော်တာပေါ့မဖြူစင်လေးကလည်းမိခင်ကြီးတီမာဆိုလို့ပထွေးရိုက်တာကိုမပြောရှာပါဘူးပထွေးကြီးကလည်းအလွန်သောသောထွက်နေရနဲ့မဖြူစင်လေးရဲ့မိခင်မရှိချိန်မှာမဖြူစင်လေးကိုအိမ်ကနှင်ထုတ်လိုက်တယ်မဖြူစင်လေးလည်းစိတ်မကောင်းစွာနဲ့စမ်းကြောင်းလေးနှပေးမှထိုင်ပြီးငိုနေရှာတယ်တို့အခါမှာမဖြူစင်လေးရဲ့တငယ်ချင်းတွေဖြစ်ကြတဲ့တရဝါလေးတွေကမဖြူစင်လေးပျော်ရွှင်သွားအောင်တဲတချင်းတွေနဲ့တန်ဆောင်ကျူးပြီးကာပြကြတယ်ဒီတရဝါလေးတွေထဲမှာမက်ဖြူစင်လေးလှုပ်ပေးလိုက်တဲ့တမင်လေးနဲ့ရောက်လာတယ်။မက်ဖြူစင်လေးကတမင်လေးကိုတွေ့တော့ဖက်ပြီးငိုရှာတာပေါ့။သူမရဲ့ဖြစ်ကြောင်းကုန်စင်ကိုပြောပြတော့တမင်လေးကလည်းတနာပြီးငိုမက်ဖြူစင်လေးကလည်းငိုနှစ်ယောက်လုံးဖက်ပြီးငိုကြတော့မျက်ရည်တွေဟာမြေပြင်ပေါ်ကိုကျကုန်တယ်။တမင်လေးဟာချက်ချင်းစိုးစိုးလို့မင်းသားလေးဖြစ်ကိုပြောင်းလဲသွားတယ်။ဒီအခါမက်ဖြူစင်လေးနဲ့တရဝါလေးတွေကလန့်ပြီးတော့ထွက်ပြေးကြမယ်လို့တာပေါ့။မင်းသားလေးကလည်းထွက်မပြေးကြပါနဲ့ကျွန်ုပ်ဟာလူသားဖြစ်ပါတယ်ကျိန်စာတဲ့နေလို့တမင်ဖြစ်နေရတာပါအလွန်လှပတဲ့မင်းကလေးရဲ့မျက်ရည်နဲ့တွေးမှသာကျိန်စာပြေသွားရခြင်းဖြစ်ပါတယ်လို့ပြောပြတယ်ဆက်လက်ပြီးမင်းသားလေးကမက်ဖြူစင်လေးကိုသူ့ကျိန်စာတင်ရတဲ့အကြောင်းရင်းကိုပြောပြရှာတယ်သူဟာတိုင်းပြည်တစ်ပြည်ကမင်းသားတစ်ပါးဖြစ်ကြောင်းဖခင်ဘရင်ကြီးဟာခေါင်းကိုက်ဝေဒနာဆွဲလန်းနေတာကြောင့်တမားတော်ရှာပြီးကုသရန်ဖခင်ဘရင်ကြီးရဲ့ဝေဒနာကိုကိုးသနိုင်သူကိုစွလက်တွေပေးမယ်လို့တိုင်းပြည်အနှံ့လှဲ့လဲကြီးညာစီခဲ့ပါကြောင်းအဖိုးအိုတူကယောဂကုသဖို့အာယုပန်တပွင့်လိုအပ်ကြောင်းထိုပန်းကိုရရှိမှသာကုသနိုင်မည်ဖြစ်ကြောင်းပြောပြတဲ့အတွက်ကျွန်ုပ်ဟာအာယုပန်ရှာဖွေဖို့တော်ရီကိုပန်းရှာထွက်လာခြင်းဖြစ်ပါတယ်တနေ့တော်ခါမှာတော့ပန်းရှာဖွေရင်အနားယူဖို့နေရာရှာတဲ့အခါရဲတစ်ခုကိုတွေ့လိုက်ရတယ်တကားခောက်တဲ့အခါအဘွားအိုတူကတကားလာဖွင့်နေ။တညာတာတဲခုံခွင်းတောင်းတော့အဘွားအိုကတဲခုံခွင်းပြုမယ်။ဒါပေမဲ့မိသည့်အရာကိုမှမခူးရလို့ဂရီတောင်းနေ။မိမိကလည်းလွယ်လွယ်ကူကူဂရီပေးလိုက်တယ်။ခရီးပဲလာတာနဲ့အိပ်ပျော်သွားပြီးမနှံ့မိုးလင်းလို့အိမ်ရာကနိုးလာတာနဲ့တပြိုင်နက်ဗရင်းဘောက်ကကြည့်လိုက်တဲ့အခါအာယုပန်ကိုသွားတွေ့တယ်။တွေ့တွေ့ချင်းစိတ်မထိန်နိုင်မဲပန်းကိုခိုးလိုက်မိတယ်။သူအခါအဘွားအိုဟာပေးထားတဲ့ဂရီကိုမေ့ပြီးခူးလိုက်မိတဲ့အတွက်တမင်ဘွားကိုချက်ချင်းပြောင်းလဲအောင်လို့ကျိန်စာတက်လိုက်တယ်။အဘွားအိုကစုံမကြီးဖြစ်ပြီးသူ့မရဲ့ကျိန်စာပြေးစေခြင်းရင်အလိုချောမလှပတဲ့မိန်းကလေးရဲ့မျက်ရည်နဲ့ထီထွေးမှသာလူဘွားကိုပြန်လဲရောက်ရှိမယ်လို့ပြောပြခဲ့တယ်ဆိုပြီးမက်ဖြူစင်လေးကိုအကြောင်းဆုံးရှင်းပြတာပေါ့။အဲဒီနောက်မင်းသားလေးဟာမက်ဖြူစင်လေးကိုခေါ်ပြီးတိုင်းမီကိုပြန်လာခဲ့တယ်တိုင်းပြည်ကိုရောက်တော့မင်းသားလေးဟာကျေးဇူးရှင်မက်ဖြူစင်လေးကိုမိဖုရားအရာမြောက်တယ်။
မက်ဖြူစင်လေးဟာလည်းသူ့အမေကိုခေါ်ပြီးနန်းတော်ထဲမှာကောင်းကောင်းမွန်မွန်ထားပြီးတသက်လုံးပျော်ရွှင်စွာနဲ့နေထိုင်သွားကြပါတော့တဲ့ကွယ်အခုတင်ဆက်ပေးမှာကတော့မောင်လက်ကြီးနဲ့မောင်လိန်ကောက်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်တခါတော့ကမင်းသားမောင်လိန်ကောက်ဟာဥษาဆောင်မောင်လက်ကြီးနဲ့ရန်ဖြစ်နေကြတယ်သူတို့ဟာတယောက်နဲ့တယောက်အင်ဂျင်ကနေကြပြီးတော့ရန်မဖြစ်ခင်အထိမိကောင်းဆွေကောင်းတွေပဲတိတ်ကိုမိုက်မဲတဲ့ရန်ပွဲကတကယ်ဖြစ်ခဲ့တာဖြစ်ပုံကတော့ဒီလိုအသားတဲ့မောင်တိုးစိတ်ဟာမောင်လိန်ကောက်ကိုအသားလာဖို့တော့မောင်လိန်ကောက်ကအပြင်းသွားနေတယ်။ဒါနဲ့သူလည်းအသားကိုပရင်ပေါက်ပေါင်းမှတင်ခဲ့တယ်။မောင်လိန်ကောက်အိမ်ပြန်ရောက်လာတော့မောင်လက်ကြီးရဲ့ကြောင်းကအသားကိုလာရက်နေတာကိုတွေ့လိုက်ရတယ်။သူဟာမောင်လက်ကြီးရဲ့တဲကိုအမျက်ချောင်ချောင်နဲ့ပြေးသွားပြီးမင်းကြောင်းကငါအသားကိုလာရက်နေတယ်ကွာ။ကြောင်းကိုရိုက်ပေးစမ်းမောင်လက်ကြီးရိုက်ပေးစမ်းမှလို့အော်ပြောတယ်။သူရဲ့ကြောင်ကိုတိတ်ချစ်တဲ့မောင်လက်ကြီးကလည်းမရိုက်နိုင်ပါဘူးလို့ပြန်ပြောတယ်။ဗရင်ပေါက်ပေါင်းမှာတင်ထားခဲ့တဲ့အသားကိုကြောင်ကမရိုက်ရဘူးလို့မင်းထင်နေသလား။ဒီလိုမိုက်မဲတဲ့အလုပ်အတွက်အသားတွေကိုမင်းသွားပြီးတော့ကျိန်းမောင်းကြီးငါကြောင်မဟုတ်တဲ့တခြားကြောင်ဆိုရင်အဲ့ဒီအသားကိုခိုးယူသွားပြီးတော့စားပစ်ပြီ။ငါကြောင်ကချီကျူးစရာပဲ။ရှာနဲ့ရက်တာလေးနဲ့သူ့ကိုအပြစ်ပေးလို့မရဘူးလို့ပြန်ပြောတယ်။အဲ့ဒီတုန်းမှပဲကျောင်းဟာနှက်ခမ်းမွေးတွေကိုရက်ပြီးတော့ပြန်ဝင်လာတယ်။မောင်လိန်ကောက်ကကျောင်းစီကိုပြေးသွားပြီးခပ်ပြင်းပြင်းတစ်ချက်ရိုက်လိုက်တယ်။ဒါကြောင့်ကျောင်းဟာညောင်ကနေအော်ပြီးတော့အခန်းထောင်ကိုပြေးသွားတာပေါ့။မောင်လက်ကြီးကလည်းအယံကိုစိတ်ဆိုးသွားတယ်။သူဟာမောင်လိန်ကောက်ကိုတွန်းပြီးတော့ဆွဲလှုပ်ပစ်တယ်။ဒါပေမဲ့မောင်လိန်ကောက်ဟာအယိုးမာတယ်လေ။သူမှာအယိုးခိုင်တဲ့ခြေထောက်နဲ့အရေထူတဲ့လက်မမာတဲ့ခေါင်းတို့ရှိတယ်။မကြခင်မှာပဲမောင်လက်ကြီးကသူ့ကိုလှုပ်လိုက်တော့မောင်လိန်ကောက်ကသူ့တဲစီကိုမင်းဒီအတွက်ပြန်ခံစီရမယ်ဟေးလို့អော်ပြီးတော့ပြေးသွားတယ်။တကယ်လဲသူ့တုံ့ပြန်တော့တာပဲ။သူဟာတကယ်ကိုစိုးသွမ်းလာပါတယ်။နေရန်ဘော်ကအမိုက်တရိုက်အားလုံးကိုမောင်လက်ကြီးရဲ့ချံဒဲကိုပစ်ချလိုက်တယ်။လေကမောင်လက်ကြီးရဲ့တဲအိမ်စီကိုတိုက်နေတဲ့ချိန်မှာသူဟာမီးပုံလိုက်တယ်။ဒါကြောင့်တနာစရာဥษาဆောင်မောင်လက်ကြီးရဲ့မီးဘိုးကြောင့်နဲ့မှတနေ့လုံးမီးခိုးတွေမှုန်နေပါလေရော။ပြီးတော့နေလဲဘတ်တရေအိတ်တဲ့အခါမောင်လက်ကြီးကြားနိုင်လောက်အောင်ရေဒီယိုကိုအကျယ်ကြီးဖွင့်ထားတယ်။ဒီလိုလုပ်တာကြောင့်ဥษาဆောင်မောင်လက်ကြီးဟာဒေါသတွေထွက်ရတယ်။သူဟာလမ်းပေါ်ထွက်ပြီးမောင်လိန်ကောက်ရဲ့အင်းရှိတကားကိုထူတယ်။မောင်လိန်ကောက်ကတကားအဖွင့်မပေးဘူး။ဒါကြောင့်မောင်လက်ကြီးဟာလေကားထစ်မှရက်ပြီးတော့သူ့ကိုအော်ပြောတယ်။ငါမင်းကိုဒီလိုလှုပ်တာတွေအတွက်ဆုံးမရမယ်ဟေ။ကောင်းပြီကြည့်ကြအောင်ပေါ့ကွာ။မောင်လိန်ကောက်ရမင်းဒီအတွက်တော့ဝမ်းနဲ့ရလိမ့်မယ်ဟေ။ငါဘာလုံနိုင်တလဲပြရသေးတာပေါ့ကွာ။ဟွန်းဟွန်းနဲ့။မောင်လက်ကြီးဟာဒေါသတကြီးအော်ဟစ်တာကြောင့်မောင်လိန်ကောက်လည်းတအားကိုလန့်သွားတယ်။မောင်လက်ကြီးဟာသဘောကောင်းနေသူပါ။ဒါပေမဲ့ပြောမိရင်လှုပ်တတ်တဲ့အချင်းရှိတယ်။မောင်လိန်ကောက်ဟာလမ်းပေါ်ပြန်သွားတဲ့မောင်လက်ကြီးကိုခန်းစည်းအခွဲကနဲ့ချောင်းကြည့်တယ်။သူဟာလက်သီးစုပ်တပြင်းပြင်းနဲ့တစ်ချိန်လုံးဒေါသတကြီးအော်ဟစ်ရေရွနေတဲ့မောင်လက်ကြီးကိုတွေ့လိုက်ရတယ်။မောင်လိန်ကောက်ကအလိုငါတော့သတိထားရတော့မယ်။သူဘာလို့မလဲပြောမရဘူးလို့တွေးမိတာပေါ့။ဒါကြောင့်အရင်နေ့မှမောင်လိန်ကောက်ဟာနေရန်ဘော်ကအမိုက်တရိုက်တွေကိုမလွတ်ပြစ်တလို့ရေရီယိုကိုလည်းမဖွင့်တော့ဘူး။သူဟာအဲ့ဒီညမှာအိမ်ရာစောစောဝင်ပြီးတော့အတန်ကြာစဖက်ပြီးအိပ်ပျော်သွားတယ်။သူနိုးလာတော့လာမင်းကသူ့ရဲ့ဗတင်းပေါက်အပြင်ဘက်မှာလင်းထိန်နေတယ်။မောင်လိန်ကောက်လည်းအကြီးအကျယ်တုန်လှုပ်သွားတယ်။အိမ်ရာမှာလက်ကြီးနှစ်ဖက်သူ့အိမ်ရာဆက်မှာလှောက်ခါနေတာကိုတွေ့မြင်ရလို့ပဲ။လက်ကြီးတွေကတယောက်ယောက်ကိုချုပ်ကန်ပြီးဖြစ်ညစ်ဖို့အစင်းသင်းဖြစ်နေတဲ့ပုံ။မောင်လိန်ကောက်ဟာမျက်နှာဖြူဖက်ဖြူရောဖြစ်သွားပြီးအယံကိုတစက်စက်တုန်လာတဲ့အတွက်အဲ့ရခင်းလေးလှောက်ခါနေတယ်။သူပါသာသူဥษาဆောင်မောင်လက်ကြီးငါ့ကိုလာချောက်နေတာပဲ။အာကြောက်စရာလက်ကြီးတွေလှုပ်နေပြီ။လာတော့မင်းလို့ညင်ညူလိုက်မိတယ်။တကယ်တော့မောင်လိန်ကအထင်မှားသွားတာပါ။သူမြင်နေရတာလက်တွေမဟုတ်ဘဲနဲ့အဲ့ရခင်းအောက်ကထွက်နေတဲ့သူ့ရဲ့ခြေထောက်တွေပါပဲ။မောင်လိန်ကဟာတိတ်ကိုအယိုးအစစ်ရှိတဲ့သူဖြစ်လို့အဲ့ရခင်းနဲ့မဆက်မဲအပြင်ထွက်နေတာ။မောင်လိန်ကောက်ကလှဲနေရင်းနဲ့သူ့ရဲ့ခြေထောက်တွေကိုကြည့်ပြီးဒါဟာ
သူ့ရဲ့အိမ်ယာဆုံးမပုံနေတဲ့မောင်လက်ကြီးရဲ့လက်တွေလိုအတွေ့ဝင်လိုက်မိတာပုံပြီးတော့ရုတ်တရက်ပဲလာမင်းဟာတိမ်ထဲကိုဝင်သွားပြီးအခန်းလင်းမှောင်သွားတယ်။မောင်လင်းကောက်ဟာအိမ်ယာတဲကတိတ်တဆိတ်ထသွားပြီးဖျောင်းနိုင်ကိုမိညီဖို့ဆုံးဖြတ်လိုက်တယ်။သူဟာတွားသွားပြီးတော့သပွဲနာကိုရောက်တော့ဖျောင်းနိုင်ကိုလှမ်းယူတယ်။ဖျောင်းနိုင်ကိုမိထုံးပြီးမောင်လက်ကြီးကိုကြည့်လိုက်တဲ့အခါမှာတော့ဂရင်ဆက်မှာဘာမှမတွေ့ရပါဘူး။အုပ်စားဆောင်မောင်လက်ကြီးကိုတစုံတစားမှမတွေ့ရလေတော့စိတ်ရှုပ်စရာပုံ။သူကသူ့သွားပြီထင်နေ။သူငါ့ကိုလာချောက်တာပေါ့။တဲ့အိုင်းနဲ့တရဝါပါလား။မနှက်ဖြန်ညာသူလာရင်ငါဘာလုပ်ရမလဲ။ဂရင်မှာငါမအိပ်ရဲတော့ဘူး။ရဲသားကိုဒင်ကြီးကိုသွားတိုင်မှာပဲလို့စဉ်းစားလိုက်တယ်။ဒါကြောင့်မောင်လိန်ကောက်ဟာနောက်တနေ့မနက်မှာတော့ရဲသားကိုတင်ကြီးနေတဲ့တဲအိမ်ကိုသွားတယ်။သူဟာမနက်စာကော်ဖီတောက်ပြီးတော့ထိုင်နေတော့ရှိသေးတယ်။ကိုတင်ကြီးကအရင်ညကမောင်လိန်ကောက်ကြုံခဲ့ရတာတွေကိုတအံ့တအော်နဲ့နားထောင်နေတယ်။မောင်လိန်ကောက်ကစိတ်ပါလက်ပါနဲ့ကျွန်တော်ပြောပြမယ်။ယွန်စရာလူယုံမှာဥစ္စာဆောင်ဟာကျွန်တော်အခန်းထဲကိုညတကောင်မှရောက်လာပြီးကျွန်တော်ကရင်စမှာပုံနေတယ်။ပြီးတော့ကျွန်တော်နိုးလာပြီးကျွန်တော်ကိုညှစ်ဖို့ပြင်နေတဲ့သူ့လက်ကြီးတွေကိုတွေ့ရတယ်။စဉ်းစားကြည့်ပါဗျာ။ခမလက်ကြီးကိုတော်ဖန်လို့မရဘူးလားလို့ပြောပြတယ်။ရဲသားကိုဒင်ကြီးကလည်းဘယ်ရမလဲ။ငါမလုံနိုင်ဘူး။မင်းသိတဲ့အတိုင်းပဲမင်းအထင်မှားတာပဲဖြစ်မှာပါ။မောင်လက်ကြီးရဲ့မျက်နှာကိုမင်းမမြင်ကြရဘူးမဟုတ်လား။တခြားတယောက်လည်းဖြစ်နိုင်တာပဲလို့ဆိုတာပေါ့။မောင်လိန်ကောက်ကတော့ဆက်ဆုပ်စွာနဲ့ဖီအဲ့ဒါတခြားဘယ်သူမှမဖြစ်နိုင်ဘူးအဲ့ဒီလက်ကြီးဟာငလက်ကြီးမှငလက်ကြီးအစေးပြဒါသူ့လက်တွေမှကျုပ်တိရပေါ့လို့ဆိုလိုက်တယ်ဒီတော့ကိုဒင်ကြီးကလည်းကောင်းပြီသူ့ပြန်လာတာကိုထက်ဆောင်ကြည့်ပါဦးဒီညငါကမင်းအိမ်အပြင်မှာဆောင်းမင်းမယ်မင်းလှမ်းអော်လိုက်တာနဲ့ငါဝင်လာပြီးမောင်လက်ကြီးကိုဖမ်းသွားမယ်တကယ်သူဖြစ်နေတယ်ဆိုရင်ပေါ့လို့ပြောလိုက်တယ်မောင်လင်းကောက်ကလည်းဒါပေမဲ့ခမည်းမလာခင်သူထွက်ပြေးသွားမယ်ထင်နေ။သူ့ကိုကြုတ်ဘလို့ဖမ်းတာတင်လဲ။သူကအကောင်ကြီးရဲ့နော်လို့ပြန်ပြောတာပုံ။ရဲသားကလည်းကောင်းပြီလေ။မင်းကကြိုးတစ်ချောင်းနဲ့ကြိုးဝင်းဖြစ်ပြီးတော့ဖမ်းတာပေါ့လင်းကောက်ရ။တကယ်လို့မောင်လက်ကြီးထပ်ပြီးလာပြီးမင်းကို၆တဲ့ခါဂရင်အဆက်ကသူ့လက်တွေကိုမင်းကကြိုးနဲ့ပြစ်ပြီးဖမ်းယုံမယ်။ပြီးရင်တင်းအောင်ဆွဲလိုက်ပြီးတော့ဒါဆိုငါလာတဲ့ခါသူ့ကိုဖမ်းခေါ်သွားဖို့အတင့်မယ်လို့ပြောလိုက်တယ်။မောင်လိန်ကောက်ကလည်းဟာဒီအကြံသိကောင်းတာပဲလို့သဘောကျစွာပြန်ပြောတယ်။အဲဒီနောက်သူဟာအိမ်ကိုပြန်ပြီးတော့ကြိုးတချောင်းရှာတယ်။ဂယူတစ်စိုက်ကြိုးကွင်းလုပ်ပြီးညအတွက်အသင့်ဖြစ်နေအောင်လို့သူ့ရဲ့ကရင်ဘေးမှာထားလိုက်တယ်။အိမ်ချင်းရောက်လာတော့သူဟာအဝတ်မလဲပဲနဲ့အိမ်ယာဝင်ပြီးကြိုးကွင်းကိုသူ့ရဲ့ခေါင်းအောက်မှာထားလိုက်တယ်။လာခဲ့မောင်လက်ကြီးရဲ့နင်းကိုစောင့်နေတာကွာလို့ကြုံသွားပြီးသူအိပ်ပျော်သွားတာပေါ့။ညာလေလောက်ရောက်တော့နိုးလာပြီးထခုံလိုက်မိရဲ့အလိုလေးကဲတော်မူပါသူ့ရဲ့အယိုးအစေရှိရှိခြေတော်ကြီးတွေကလာရောက်နေမှထိုးထိုးထောင်ထောင်ထွက်နေတာအိယာမလက်ကြီးတွေလိုပဲမောင်လိန်ကောက်ကဟေးမောင်လက်ကြီးနေလာပြန်ပြီလားလို့အော်ပြောပြီးခေါင်းအောက်ကကြိုးကွင်းကိုယူကသူ့ရဲ့လက်ကြီးလို့ထင်နေအိယာဇက်ကခြေတော်တွေကိုလှမ်းပစ်ဖမ်းလိုက်တယ်ဒါပေမဲ့အဲ့ဒါသူ့ခြေတော်တွေဖြစ်နေတယ်သူကကြိုးကွင်းကိုတင်းနေအောင်ဆွဲလိုက်ပြီးတော့အိုးကဲကြပါကဲကြပါလို့အော်တန်ပေးလိုက်တယ်။မောင်လိန်ကောက်ဟာအော်ဟစ်ပြီးအိယာအောက်ကိုဒိုင်းငနဲ့ပြုတ်ကျသွားတယ်။သူ့ထဖို့ကြိုးစားပေမဲ့သူ့ရဲ့ခြေထောက်ကကြိုးရည်တင်းလို့နေတာကြောင့်ထက်လဲကြပြန်နေ။သူဟာတကယ်ကိုထိတ်လန့်သွားပြီးကိုတင်ကြီးရဲ့ရဲသားကိုတင်ကြီးရဲ့လာကဲလှဲ့ပါအောင်ဗျာလို့လှမ်းခေါ်တယ်။မောင်လက်ကြီးကကျွန်တော်ခြေထောက်ကိုကင်ထားတယ်ထလို့မရဘူးဗျာတဲ့။တကယ်တော့ရဲသားကိုတင်ကြီးဟာသူကတိပေးထားတယ်လို့ခြံထဲမှာလာပုံနေတာမဟုတ်ပဲအိပ်ပျော်နေတာဖြစ်တယ်။သူဟာအော်တန်ကြီးကိုကြားရတော့နိုးလာပြီးတော့အော်ဟစ်ဝင်လာတာပေါ့။သူခုံထားလိုက်တဲ့အခိုင်မှာပဲမောင်လိန်ကောက်ရဲ့အော်နဲ့တန်ကြီးကသူ့တဲတွေကပြေးထွက်လာတယ်။မောင်လက်ကြီးကဘာဖြစ်တာလဲဘာဖြစ်တာလဲလို့လှမ်းမေးပြီးပြေးလာတော့ရဲသားကြီးကိုတင်ကြီးနဲ့ဝင်တိုက်မိတာပေါ့။သူကမောင်လိန်ကောက်ရဲ့တဲထဲမှာရှိနေမယ်ထင်တဲ့ကိုတင်ကြီးကတအံ့တအော်ကြည့်နေတယ်။သူတို့နှစ်ယောက်ဟာတကားကိုဖွင့်ပြီးတော့လှေကားပေါ်ပြေးတက်သွားတယ်။မောင်လိန်ကောက်ဟာအော်ဟစ်ညင်ညူနေတော့မယ်။ကြိုးကွင်းနဲ့တင်းကျက်စွာခြိထားတဲ့ခြေထောက်တွေနဲ့ကြမ်းမြေပေါ်မှာလှိမ့်နေရှာတာပေါ့။မောင်လက်ကြီးကအမြန်လာပြို့မောင်လိန်ကောက်ခမည်းအတော်နာနေရှာပြီလို့အော်ပြောရင်း
သူနဲ့ရန်ဖြစ်သွားတာကိုမေ့သွားတယ်။လေကားပေါ်ရောက်တာနဲ့သူတို့နှစ်ယောက်လုံးအိတ်ခမ်းတကားကိုတုံဖိန်လိုက်ကြတယ်။မောင်နေတဲ့အိတ်ခမ်းထဲမှာရဲသားကိုတင်ကြီးဟာဓမီးကိုဖွင့်လိုက်တယ်။မောင်လေးကောက်ဟာအိတ်ရခင်းပုံမွားလဲနေပြီးသူ့လက်ထဲကကြိုးကိုဆွဲထားတယ်။ရဲသားကိုတင်ကြီးကသပွဲပေါ်ကိုဓမီးတင်ပြီးမောင်လိန်ကောက်ကိုထနိုင်အောင်ကူညီပေးတယ်။မောင်လက်ကြီးကအံ့ဩစွာနဲ့မင်းချစ်တော်ကိုတယောက်ယောက်ကပူးချီခဲ့တာထင်တယ်။ဘသူကလှုပ်တာလဲလို့မေးလိုက်တယ်။မောင်လိန်ကောက်ကလည်းတအံ့တော့နဲ့ဘာမင်းလှုပ်ခဲ့တာမဟုတ်ဘူးလားလို့မေးပြီးမောင်လက်ကြီးကိုစိုက်ကြည့်နေတယ်။မောင်လက်ကြီးကလည်းမဟုတ်တာဒီလိုကြမ်းကြမ်းနဲ့နဲ့ငါလှုပ်ပါမလား။ငါကရဲသားကိုတင်ကြီးနဲ့အတူလှေကားပေါ်ပြေးတက်လာတာကွာ။ငါမမင်းအိမ်ခန်းထဲမရောက်ခဲ့တာအဲ့ဒါဘာလို့လဲငါပဲသိမလဲဓမြများရှိမလားလိုက်ရှာကြည့်ရအောင်ကိုတင်ကြီးရေးတယ်သူတို့ဟာတနားစရာမောင်လိန်ကောက်ရဲ့ခြေထောက်ကိုကျိုးပြီးပေးပြီးတော့ဓမီယူကအိမ်ကိုပက်ရှာကြတယ်ဒါပေမဲ့တကယ်တော့ဘသူမှမတွေ့ရပါဘူးသူတို့ကိုယ်တိုင်လည်းနားမလည်နိုင်အောင်ဖြစ်သွားတယ်မောင်လိန်ကောက်ကငါကြောက်တယ်ကွာအဲ့ဒါကိုထွက်သွားအောင်ငါမလုပ်နိုင်ဘူးငါကိုလာချောက်နေတဲ့အေယာမလက်ကြီးတွေနဲ့ပုတ်ကူဟာဘသူလဲတငယ်ချင်းညာဘက်တွေငါနဲ့တူလာအိပ်ပေးပါလားငါတယောက်တည်းမအိပ်ရဲလို့ပါအဲ့ဒီလူထက်လာရင်မင်းကသူ့ကိုမောင်းထုတ်ပစ်ပေးပါမင်းကတတိရှိတယ်မဟုတ်လားလို့ငိုရင်ပြောတယ်မောင်လက်ကြီးကလည်းကောင်းပြီလေလို့ကတိပေးလိုက်တယ်ဒါကြောင့်သူတို့ဟာရဲသားကိုတင်ကြီးကိုနှုတ်ဆက်လိုက်တယ်ကိုတင်ကြီးလည်းအိမ်ပြန်သွားတာပေါ့မောင်လက်ကြီးနဲ့မောင်လိန်ကောက်ဟာအိတ်ဖို့ထိုင်ချလိုက်ကြတယ်။ဂရင်ကသူတို့နှစ်ယောက်အိတ်ဖို့အနေတော်ပဲ။မကြခင်မောင်လိန်ကောက်ရဲ့အသက်ရှူတန်းနဲ့မောင်လက်ကြီးရဲ့ဟောက်တန်းကလွဲလို့ဘာမှမကြရတော့ဘူး။ရုပ်တရက်ပဲမောင်လက်ကြီးဟာပြင်းထန်စွာဟောက်လိုက်တာကြောင့်မောင်လိန်ကောက်ကနိုးလာပြီးထခုံနေ။အလိုလေသူ့ရဲ့ခြေထောက်ကိုတွေးပြန်ပြီ။လက်ကြီးတွေနဲ့တူလာတဲ့သူ့ခြေထောက်တွေဟာလရောင်ထဲမှာထိုးထိုးထောင်ထောင်ထွက်နေတယ်။မောင်လိန်ကောက်ကအာမောင်လက်ကြီးထကြည့်စမ်းမအောင်လို့ထိတ်လန့်စွာအော်လိုက်တယ်။မောင်လက်ကြီးနိုးလာပြီးလာရောက်နေမှထလိုက်တယ်။သူဟာမောင်လိန်ကောက်ကြည့်နေတဲ့နေရာကိုကြည့်လိုက်တော့ညံပိုးရှိတဲ့မောင်လက်ကြီးကသူ့လက်လိုထင်းနေတာဟာအိယာအောက်ကထွက်နေတဲ့သူ့ခြေထောက်တွေသာဖြစ်မှန်းတည်သွားတယ်။ဒီတော့သူဟာစရည်ပါလိရော။ဘလောက်ရည်စရာကောင်းလိုက်လဲ။သူဟာအိယာပေါ်မှာလူးလိမ်ပြီးမောင်လိန်ကောက်ချုံထားတဲ့ဆောင်းတွေကိုဆွဲယူလိုက်ကသူ့ကိုခိုက်ခိုက်တုံအောင်အေးစေတယ်။မောင်လက်ကြီးကအမလေးနော်ကကကကလို့အော်ရင်ဘာပေါ်ကိုမျက်ရည်တွေကြာလာတယ်။မောင်လိန်ကောက်ရဲ့ဖြစ်မှဖြစ်ရလေးအဲ့ဒါတကယ်တော့လက်နဲ့တူလာတဲ့မင်းရဲ့ခြေထောက်တွေပဲလက်တွေမဟုတ်ဘူး။မင်းဘက်နဲ့လုံမလဲလို့ပြောတယ်။မောင်လိန်ကောက်ဟာအနာကိုတိုးကပ်ပြီးသူ့ရဲ့ခြေမာတွေကိုလှုပ်ကြည့်တဲ့အခါတကယ်ပဲသူ့ခြေထောက်တွေဖြစ်နေမှန်းသိသွားရတယ်။မောင်လက်ကြီးပြောတာမှန်နေတော့သူ့မျက်နှာနီးရဲတလာတာများတော်တော်ရှက်သွားတာပေါ့။မောင်လိန်ကောက်တယောက်သူ့ရဲ့ခြေထောက်ကိုသူကြောက်တဲ့အကြောင်းကိုကြားရင်တစ်မျိုးလုံးကဘလို့ပြောကြမလဲမသိဘူးတကယ်တော့သူအရန်ကိုမိုက်မဲခဲ့တာမောင်လက်ကြီးကမောင်လိန်ကောက်ရဲ့မနှက်ဖြန်ဆိုမင်းကိုလှောင်ပြောင်ကြတာခံရတော့မင်းလို့ရည်ရင်ပြောတယ်ရည်ရလုံလို့မျက်ရည်တွေတောင်ကျလာတယ်မောင်လိန်ကောက်ကမောင်လက်ကြီးရဲ့ဘသူမှမပြောပါနဲ့ကွာလို့အတန်တိတ်တိတ်နဲ့တောင်းပန်ရှာတော့ပုံမောင်လက်ကောက်ကအလိုပြောတော့မောင်လက်ကြီးကလည်းမင်းကမှငါပေါ်မညာခဲ့တာလိန်ကောက်ရငါကြောင်ကိုရိုက်တယ်ငါခြံထဲကိုအမိုက်တွေပြစ်တယ်ပြီးတော့ငါမိဖို့ကြောင်ကိုညှော်တိုက်တယ်တဲ့နေလေနေကငါအိတ်နေရင်ရေဒီယိုခြေကြီးဖွင့်နေငါပေါ်နည်းနည်းလေးမှမင်းမညာခဲ့ဘူးမဖြစ်ဘူးဒီရည်စရာဇလန်းကိုငါပြောပြမှလူတိုင်းကရည်ကြမှာတဲ့မင်းသာမောင်လိန်ကောက်ကမျက်ရည်လေးတဆန်းဆန်းနဲ့နေပါအောင်တငယ်ချင်းရဲ့ငါမညာခဲ့တာ၊ရိုင်းခဲ့တာငါသိပါပြီလို့ပြောရှာတယ်။ဒါပေမဲ့ဒါမျိုးထမလို့တော့ပါဘူးကွာ။မင်းကငါပေါ်ညာတာပြီးညကအတူနေပေးခဲ့တယ်။မင်းငါကိုခွင့်လွှတ်ရင်မင်းကြောင့်အတွက်နေ့တိုင်းငါတကောင်ကြငါဝဲဝဲပေးပါမယ်ကွာ။ဘသူမှမပြောဖို့ဂရိပေးပါနော်တဲ့။မောင်လက်ကြီးကလည်းကောင်းပြီလေလို့ပြောလိုက်တယ်။သူ့ကြောင့်အတွက်သူဝမ်းသာနေတယ်။ငါမင်းကိုခွင့်လွှတ်ပြီးပြန်ပေါင်းတဲ့ဆက်ဆံပါမယ်မောင်လိန်ကောက်ရ။ဒါပေမဲ့ဒီညအကြောင်းစဉ်းစားပြီးငါရည်မိခဲ့ရင်တော့ခွင့်လွှတ်ပေးပါငါတိတ်ကိုဟားကျင်နေရဲကွာတယ်ဒါကြောင့်သူတို့နှစ်ယောက်ဟာအခုဆိုပိုရင်းနေတဲ့တငယ်ချင်းတွေဖြစ်လာကြတယ်မောင်လက်ကြီးရဲ့ကြောင်ဟာလည်းမင်းသာမောင်လိန်ကောက်ကတနေ့ငါတကောင်ကျွေးတဲ့အတွက်ကန့်ကောက်နေတာပေါ့ကွယ်တခါတရံမှာမောင်လိန်ကောက်ဟာမိုင်မဲတဲ့ကိစ္စတွေလုပ်မိတဲ့အခါမှာ
မောင်လက်ကြီးကအရေးလဲနေတဲ့မျက်လုံးလေးနဲ့ကြည့်ပြီးတော့ရီပါလေရောသူကမင်းချက်တော့တွေကိုမင်းပြန်ဖန်းတာမှတ်မိလားတငယ်ချင်းလို့တတိပေးတယ်အဲ့ဒီအခါမောင်လိန်ကောက်ဟာသူ့မျက်နာနီရဲလာပြီးမိုက်မဲနေတာတွေကိုရက်လိုက်တယ်ကွယ်သူ့ရဲ့ချက်တော့တွေကိုလက်တွေအဖြစ်ထင်ခဲ့မိရဲ့အဲ့ဒီညကိုသူတတိမရကျင်တော့ဘူးလေကွယ်ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။